ီတားလူတယောက်ကိုအများကြီးချိုးပြူတယ်အများကြီးပဲဂီတဆိုတဲ့ဟာလူတွေရဲ့စိတ်ကိုအမျိုးမျိုးဖန်ဆားနိုင်တဲ့ကဝေလိုပဲเนาะတခြင်းတစ်ပုဒ်ကိုနားထောင်လိုက်လို့ရှိရင်ပျော်သွားနိုင်တယ်ဝမ်းနည်းသွားနိုင်တယ်ကြေကွဲသွားနိုင်တယ် active ဖြစ်လာနိုင်တယ်တခြင်းတစ်ပုဒ်ကိုနားထောင်လိုက်လို့ရှိရင်တခါလေလူသက်ချင်တဲ့စိတ်လည်းပေါ်လာနိုင်တယ်အမားတို့လူသားတိုင်းလူသားတိုင်းဟာဒီဂီတနဲ့အမြဲတမ်းရင်းနှီးပြီးတော့ထိတွေ့နေရတယ်နေတိုင်းပဲเนาะနေစဉ်နဲ့အမျှပဲဟိုးမွေးလာကလေးကတည်တဲ့အထိလူတယောက်ရဲ့ခန္ဓာကိုယ်မှာအစားဒီဂီတရှိတယ်အမမာရလန်လျှောက်တဲ့အခါမျိုးပေါ့ rhythm ကြကြသွားရတာလေနော်လမ်းလျှောက်လို့ရှိရင် beat လေးနဲ့ညီညီညာညာလေးနဲ့ညာခြေတော့အရှိထွက်တယ်ဆိုဘယ်လက်ကအရှိထွက်လာတာမျိုးဒါ rhythm နေနဲ့သွားတာပေါ့ဒီ rhythm ဖောက်သွားလို့ရှိရင်လူကလဲသွားတာနော်အဲ့ဒါမျိုးပေါ့နားဆိုလို့ရှိရင်လည်းလူကနားနှစ်ဘက်ကသူဖမ်းတဲ့ area rhythm ရှိတယ်သူရဲ့ range ရှိတယ်အဲ့ဒီတစ်ခုခုပြတ်သွားလို့ရှိရင်မတော်ခေါင်းနေမူလာတယ်အုံနောက်က balance မမျှတော့အဲ့ဒါမျိုးပေါ့ဒါခန္ဓာကိုယ်မှာဂီတစီးမျောနေတယ်ဆိုတဲ့သက်သေတယ်ပေါ့နော်ဂီတကိုနားဆင်ခြင်းအဖြစ်လွယ်လွယ်လေးဥပမာပေးလို့ရှိရင်ဥမာစိတ်ညစ်နေတဲ့အချိန်ပေါ့စိတ်ညစ်နေတဲ့အချိန်မှာတခြင်းလေးညင်းညင်းညံ့ညောင်းလေးနေစိတ်ကိုလည်းမျိုးငြင်းချမ်းစီမှာတခြင်းမျိုးတွေနားထောင်လို့ရှိရင်လူကတဖြည်းဖြည်းနဲ့အဲစိတ်ညစ်မှုတွေရော့ပါပြီးတော့တည်ငြိမ်လာတတ်တာမျိုးပေါ့ဂျပန်ဝင်ပညာတော်သင်သွားကန်ဒီတော့ဝအစိတ်တစ်ပုဒ်ရေးခိုင်းတယ်ဂီတနဲ့လူသားပေါ့အဲ့ဒီအစိတ်ထဲမှာကျမရေးဘူးတယ်ဂီတဟာလူတွေကိုယဉ်ပါးလာလိမ်မယဉ်ကျေးလာအောင်ပြောင်းလဲပေးနိုင်တဲ့အရာတစ်ခုဒီဂီတနဲ့ကင်းကွာနေလို့ရှင်လူတွေဟာတိမ်မွေးမှုတွေဒီယဉ်ကျေးမှုတွေရောပသွားနိုင်တယ်ဆိုပြီးတဲ့စကားတစ်ခုမျိုးအစေးမှာရေးခဲ့ဘူးတယ်အဲ့တော့ကွန်ပလိန့်တက်ခံရတယ်ဒါဆိုလို့ရှင်ကျုပ်တို့ကဂီတကိုမသိတော့ကျုပ်တို့ကမယဉ်ကျေးတဲ့မိမကြီးတွေလားပေါ့ကျမဆိုလိုတာအဲ့လိုမျိုးမဟုတ်ဘူးနော်ဂီတကိုသင်ဘူးမှမဆောင်းဒီနေမှာတရောထိုးနေမှာဂီတတက်တာမဟုတ်ဘူးလူတိုင်းလူတိုင်းအရောက်တိုင်းအရောက်တိုင်းစီရဲ့ယဉ်ထဲမှာဟိုးငုံမူလာကလေးကဂီတဆိုတာရှိပြီးသားအဲ့ဒီဟာကိုကိုကိုနားလဲဖို့ပဲလိုတာပါအမှန်တော့လေငါစီမှာဂီတရှိပါလားငါဟာဂီတနဲ့ယဉ်နှီးပါလားသိနေဖို့ပဲလိုတာပါဂီတကဆော့ဆော့မေးတယ်မေးကုန်ပေါ့နော်လူတယောက်ကိုဘယ်လောက်အထိပြောင်းလဲပေးနိုင်တယ်လဲလို့ပြောလို့ရှိရင်တော့နည်းနည်းပြောရခက်တယ်ဘလောက်ထိပြောင်းလဲပေးနိုင်လဲဒါပေမဲ့ကျမတို့ဒီဂျပန်နိုင်ငံမှာစစ်တမ်းတစ်ခုရှိတယ်တိုကျို University ဆိုတာဂျပန်နိုင်ငံမှာနာမည်အကြီးဆုံးတက္ကသိုလ်ကြီးပါနော်အဲ့တက္ကသိုလ်ကြီးကိုဝင်တဲ့ဖြေတဲ့ကျောင်းသားကျောင်းသူတွေတဲ့မှာဂီတကိုငငယ်ကလေးကလေ့လာလိုက်စားခဲ့တဲ့ကျောင်းသားကျောင်းသူတွေဒါတခြားကျောင်းသားကျောင်းသူတွေနဲ့ရှင်လို့ရှင်ဝင်ခွင့်အောင်ချက်အရာကိုင်းတော့ပို့ပြီးတော့များတယ်ဒါသူတို့သူတွေတနာလောက်ခဲ့တဲ့အချက်ရရလက်ပါနော်ဂီတကိုလေ့လာခြင်းအပြင်အုံနောက်ကတခြားသူတွေထပ်ပို့ပြီးတော့ဖွင့်ပြတယ်ဂီတကိုလေ့လာခြင်းအပြင်သူတို့ရဲ့ခံစားတတ်တဲ့နှလုံးသားတခြားသူတွေထပ်ပို့ပြီးတော့ဖွင့်ပြတယ်ကျွန်မပြောသွားခဲ့တဲ့ဇာတ်ကားတွေမှာပါတယ် appreciation တော့နော် collaboration တော့တယောက်နဲ့တယောက် teamwork ကောင်းတာတို့အဲ့ဒါတွေကဂီတရဲ့စွမ်းအားတွေပါနောက်ထပ်ဥပမာတစ်ခုပေးလို့ရှိရင်ကျွန်မတို့ဒီ lesson ကံပြင်းနေနော် lesson ကံပြင်းနေကိုပြိုင်တဲ့အခါမှာဂျပန်နေကိုမနိုင်ဘူးအာဖရိကလူမျိုးတွေကသူတို့အဲ့ဒီမှာစစ်တမ်းကောက်ကြည့်တယ်အာဖရိကနေဟာအရက်တွေလည်းအမြင့်ကြီးတယ်နော်ခြေထောက်ကြီးတွေလည်းအရှိကြီးတယ်ဂျပန်လူမျိုးတွေကဒါကျမတို့ခုနောက်ပိုင်းတော့သူတို့အရက်မြင့်မြင့်နေရှိပေမဲ့ရင်းနှွားဆိုလို့ရှိရင်ကျမတို့ကဂျပန်လူမျိုးတွေပုတယ်အဲ့လိုမျိုးတွေကျမတို့သတ်မှတ်ကြတယ်နော်ဆိုတော့ဒီအာဖရိကတယောက်ကိုသူပြေးခိုင်းလိုက်တဲ့အခါမှာသူတယောက်တည်းအာဖရိကတယောက်တည်းသူအမြန်တာတူပြေးလို့ရှိရင်ဒီဂျပန်လူမျိုးကမမှီဘူးတဲ့အာဖရိကဒါပေမဲ့ခုနလိုမျိုးပေါ့အပေါင်းဘွက်နဲ့လောက်ရတယ်အဲ့လိုမျိုး lesson ကံပြင်းနည်းလိုမျိုးပေါ့လောက်တဲ့အခါကျလို့ရှင်ဂျပန်နေကိုမမိဘူးတဲ့ဘာကြောင့်မမိလဲပေါ့ဘာကြောင့်မမိလဲဆိုတော့ဂျပန်လူမျိုးတွေကပြေးတဲ့အခါမှာဒီပစ္စည်းကိုအဲ့လိုမျိုးပေါ့တယောက်နဲ့တယောက် lesson ကံလို့ရှင်သူကပြေးနေရင်လည်းဒီလိုကင်ပြီးတော့ဒီလိုပင်းရင်ပိုမြန်တာလားဒီလိုပင်းရင်မြန်တာလားပေါ့သူကအဲ့လိုမျိုးတွေအဲ့လိုမျိုးတယောက်နဲ့တယောက်ငါကဒီလိုပြီးလို့ရှင်မင်းကဘယ်လိုယူမှာလဲပေါ့သူကကိုပေးရမယ့်လူနဲ့ပေးမယ့်လူနဲ့ကအဲ့လိုအချိန်ဆက်မိမိအဲ့လိုမျိုးအမြဲတမ်းသူတို့ဟိုဘယ်လိုပြောမလဲcollaboration ကောင်းလဲပေါ့တရားနဲ့တရားအဲ့ဒီရဲ့စွမ်းအားကိုမမိတာပါတဲ့ဆိုတော့အဲ့ဒါဟာဘာကြောင့်လဲဆိုတော့ဒီဂျပန်လူမျိုးတွေကဟိုငငယ်လေးတွေကအခိတအကိုလေ့လာသိဝင်ရခဲ့လို့ပါတဲ့ဆိုပြီးအဲ့လိုမျိုးပြောတယ်ဆိုတော့ကျမတို့အဲ့မှာပြန်ပြီးတော့စဉ်းစားကြည့်ရအောင်ဂီတဆိုတာဟာဆိုတတ်ရုံလားတီးတတ်ရုံလားတခြင်းဆိုတတ်ရင်ဂီတပညာရှင်ဖြစ်ပြီလားပေါ့နော်ဒုတိယတစ်ခုကိုကောင်းကောင်းမွန်မွန်တီးတတ်ရင်ဂီတပညာရှင်ဖြစ်ပြီလားပေါ့ဒါဆိုလို့ရှိရင်ဂီတရဲ့အခန်းကဏ္ဍပြီးသွားပြီလားပေါ့
ကျမတို့မြန်မာနိုင်ငံမှာအများသောအားဖြင့်တချင်းဆိုတဲ့အောင်ဒုတိယပစ္စည်းကိုတီးတတ်အောင်အဲ့လိုပဲလေ့လာနေကြတဲ့သူတွေများပါတယ်နော်ဂီတကနေပြီးတော့စောစောကျမပြောသလိုလူတစ်ယောက်ကိုဘယ်လောက်ထိတိုးတက်လာအောင်လုပ်နိုင်လဲဘယ်လောက်ထိပြောင်းလဲပေးနိုင်လဲဆိုတဲ့အချက်ကိုဟိုသိပြီးတော့အဲ့ဒီအချက်ကိုအကောင့်ထဲပေါ်နေတဲ့သူတွေနေပါတယ်ဟိုငယ်စဉ်ကလေးဘဝကလေးကဂီတကိုသင်တဲ့အခါမှာကျမတို့တွေကဒီကလေးလေးတချင်းဆိုတတ်သွားအောင်ဆိုတော့ဖြစ်အောင်ဒီကလေးလေးဒီ instrument ကိုတီးတတ်သွားအောင် player ဖြစ်အောင်အဲ့လိုမဟုတ်ပါဘူးဂီတကိုသင်ခြင်းအပြင်ကျမတို့ဟာအများနဲ့ပူပေါင်းပြီးတော့ဘလို့အလုပ်တွေကိုလုပ်မလဲအများနဲ့ပူပေါင်းပြီးတော့ဒီအလုပ်တစ်ခုကိုအတူတူလုပ်တဲ့အခါမှာဘလို့ပျော်ရွှင်မှုတွေကိုရလဲအောင်မြင်လာတဲ့အခါမှာဘလို့တွေပျော်ရလဲစိတ်ချမ်းသာရလဲအဲ့ဒီခံစားချက်တွေကိုကျမတို့သင်တာပါဥပမာပေါ့ကျမတို့ orchestra တစ်ခုတီးတယ်ပေါ့ orchestra တစ်ခုတီးလို့ရှင်ဆိုပါစို့ကျမက violin တီးတယ်ပေါ့အနောက်ယောက်ကပလူမှုတ်တယ်ပေါ့အနောက်ယောက်က drum တီးတယ်ပေါ့တချင်းတစ်ပုတ်ကိုတီးတဲ့အခါမှာကျမတို့ရဲ့ရည်ရွယ်ချက်ဟာဒီတချင်းလှအောင်လားဒီတချင်းလေးကိုလှလှပပနဲ့အကုန်လုံးပေါင်းစည်းပြီးတော့တီးတယ်မလားပြိတ္တတွေရင်ထဲကိုကောင်းကောင်းမွန်မွန်ရအောင်တီးမှာလားဒါမှမဟုတ်ကျမအမှုတ်ဘူးငါ violin တီးတာငါ violin ရမ်းတော်တယ်ငါ violin တန်ကြဲကြဲကြားရအောင်ငါတီးမယ်အနောက်တယောက်ကလည်းအမဟုတ်ဘူးငါပလူမှုတ်တာရမ်းတော်တာငါပလူတန်ဘလို့ငါပလူအတန်ကိုသူများတွေကကြီးကြဲကြအောင်ငါတီးပလိုက်မယ်ဆိုပြီးတော့တယောက်နဲ့တယောက်အဲ့လိုမျိုးဖြစ်နေလို့ရှိရင်ဒီသချင်းကဘယ်တော့မှမကောင်းလောက်ဒါပေမဲ့ကျမတို့ဟာခုနကပြောသလိုမျိုး orchestra တစ်ခုမှာတယောက်ကိုတယောက်တယောက်ကိုတယောက်ကအပေးယူမြမြနဲ့ငါတို့ရဲ့ရည်ရွယ်ချက်ဟာဒီသချင်းကောင်းရမယ်ဒီသချင်းကောင်းဖို့အတွက်ကိုကနောက်ဆုံးသင်လဲဆုပ်ရမယ်သူများတွေကလန်ခင်းပေးသင်လဲလန်ခင်းပေးရမယ်သူများတွေကဝင်လာလို့ရအောင်နေရာဖယ်ပေးရင်လည်းဖယ်ပေးရမယ်ကိုကိုယ်တိုင်လုံးဝရပ်လိုက်ရတဲ့အခါမျိုးတွေလည်းရှိတယ်အရာတွေကိုနားလည်တတ်အောင်လို့ဂီတရဲ့ဆွမ်းပကနဲ့ကလေးတွေငငယ်လေးကလေးကပြုစုပြူထောင်တာမျိုးပါအဲ့ဒါကြောင့်မလို့ဂီတကဘလောက်ထိလူတယောက်အတွက်အရေးပါလဲဆိုရင်ကျမမပြောပြတတ်ဘူးဆော့ဆော့ကကျမပြောခဲ့တဲ့ဥပမာတွေကိုပဲသင်ချာစဉ်းစားပြီးတော့တွေးကြည့်ပါအာလွန်ခဲ့တဲ့နှစ်နှစ်သုံးနှစ်လောက်ကအထီကိုအခြေခံပညာတွေမှာဒီအနုပညာဘာသာရပ်ကိုသင်ရွညွန်းတဲ့အခုအနေနဲ့ထည့်ပြီးတော့သင်ကြားပေးတာမျိုးမရှိခဲ့ပါဘူးเนาะအခုကတော့ဒါမြန်မာနိုင်ငံရဲ့ပထမဆုံးသောအနုပညာသင်ရွညွန်တဲ့အနုပညာဖတ်စာအုပ်ဆိုတာမျိုးထွက်ပေါ်လာတယ်ပေါ့အဲ့ဒီမှာကျမတို့တခုသတိထားမယ်ချက်ရှိပါတယ်အနုပညာဆိုတဲ့အရာဟာအင်တမကျမတို့တော့ပေါ့လေကျမရဲ့ခံစားချက်နဲ့ပြောရမယ်ဆိုလို့ရှိရင်တိမ်ဝင်းနူးညံ့နဲ့နှက်နေတဲ့ပညာရတခုပေါ့နော်ကျမတို့တွေကတချင်းဆိုတတ်တယ်တီးတတ်တယ်ဆိုလို့ရှိရင်ပြန်ပြီးတော့သင်တတ်တယ်လို့အများအပြားထင်ကြတယ်အမှန်တော့အဲ့လိုမဟုတ်ဘူးအနုပညာဆိုတာကိုဘလောက်ပဲဆိုတတ်နေပါစေကိုဘလောက်ပဲတီးတတ်နေပါစေဒီအနုပညာကိုတကယ်တက်ကြွတဲ့အနုပညာရှင်ကောင်းတယောက်ထွက်ပေါ်လာအောင်ပြုစုပြောထောင်ပေးတယ်ဆိုတဲ့အတတ်ပညာသီးခြားအတတ်ပညာတစ်ခုဖြစ်ရည်တည်နေတာမျိုးပါအဲ့ဒီမှာမှတစ်ခါထပ်ပြီးတော့ပို့ပြီးအရေးကြီးတာပါလဲဆိုတော့ဒီငငယ်ပေါ့ကလေးလေးတင်းတင်းလေးတွေဒီလေးနှစ်ငါးနှစ်ကလေးလေးတွေကနေစပြီးတော့ကျမတို့အထက်တန်းကျောင်းသားတွေ15နှစ်16နှစ်လောက်ထိသူတို့ရဲ့ဒီ10နှစ်တာကာလအတွင်းမှာအခြေခံပညာကိုလေ့လာသင်ကြားနေတဲ့အချိန်အတွင်းမှာဒီအနုပညာတွေကိုသင်ကြားပေးခြင်းဟာအင်မတန်ပဲကြီးကျယ်တဲ့အလုပ်တစ်ခုခန်းထားတဲ့အလုပ်တစ်ခုလို့ကျွန်မမြင်ပါတယ်အနုပညာကိုကျွန်မတို့သင်ကြားပေးခြင်းအပြင်လူသားဆန်သောခံစားချက်တွေပြေဝသောကောင်းမွန်သောနှလုံးသားပိုင်ရှင်တွေဖြစ်လာမဲ့ဒါဟာလမ်းစာတစ်ခုပါဒီလမ်းစာကိုကျွန်မတို့ကရှောက်ကြတဲ့အခါမှာအာဒီလိုပဲဆော့ဆော့ကျွန်မပြောသလိုပေါ့အာဆိုတဲ့တည်တတ်နေတာပဲသင်တတ်ပါတယ်ဆိုတဲ့ဒီလိုမျိုးပေါ့ပေါ့ဆဆာအတွေ့မျိုးနဲ့သွားမှလားဒါမှမဟုတ်လို့ရှင်အနုပညာကိုသင်ကြားခြင်းဟာလေတိကျအနုပညာရတခုဖြစ်တယ်ဆိုတော့နားလဲပြီးတော့အဲ့ဒီအနုပညာကိုနားလဲတက်ကြွတဲ့သူတွေကမှတဆင်ကလေးတွေကိုသင်ကြားပေးမှလားဒါကကျမတို့အရင်မဲအရေးကြီးတဲ့အဓိကထားပြီးတော့တွေးရမယ့်ချက်တခုဖြစ်ပါတယ်ဇောကန့်လန်နေဖြစ်သွားနိုင်တယ်နော်အပေါ်လဲပြန်လို့မရအောက်လဲပြန်ဆင်းလို့မရအဲ့လိုမျိုးပေါ့ကျမတို့ဒီမြို့သားရင်ကျင်းမှုနဲ့အနုပညာတက်ကတူရန်ကုန်ကပေါမောက်ခချုပ်ဆရာဦးအောင်နိုင်မြတ်တခါဒီတင်ရညွှန်းတဲ့အနေနဲ့ပတ်သက်တဲ့အစည်းအဝေးမှာပြောမှုတယ်လို့သိရပါတယ်။အဲ့ဒါကဘာလဲဆိုတော့ကျမတို့ခုယဉ်ကျေးမှုတက်ကတူကိုရောက်လာတဲ့ចောင်းသားចောင်းသူတွေဟာအပြင်မှာဒီဂီတကိုလေ့လာတဲ့ចောင်းသားចောင်းသူတွေရှိတယ်လို့ပဲဂီတကိုလုံးဝမလေ့လာဘဲနဲ့ရောက်လာတဲ့ចောင်းသားចောင်းသူတွေရှိတယ်။ကျမတို့ကသင်ကြားပေးတဲ့အခါမှာဒီ zero level ကနေစပြီးတော့သင်ကြားပေးရတာတစ်ခုပေါ့။နောက်အခြေခံတက်လာတဲ့သူတွေကိုသင်ကြားပေးရတာတစ်ခုပေါ့။ပုံစံနှစ်ခုရှိပါတယ်။အဲ့လိုသင်ကြားပေးတဲ့အခါမှာအခြေခံကောင်းကောင်းမွန်မွန်တက်လာတဲ့ចောင်းသားတွေကိုသင်ကြားပေးရတာအခက်အခဲမရှိပါနဲ့အခြေခံကိုစနစ်တကျမတက်ပဲနဲ့စနစ်တကျသင်ကြားခဲ့ရခြင်းမရှိပဲနဲ့ဒီလိုမျိုးအရက်တက်အရက်ပြောအရက်ဆိုအရက်တီးဆိုတဲ့ပုံစံမျိုးနဲ့တက်လာတဲ့ចောင်းသားတွေကိုသင်ကြားပေးတဲ့အခါမှာတော့ကျမတို့အနေငယ်
အခက်ခဲရှိပါတယ်လွန်ခဲ့တဲ့နှစ်နှစ်သုံးနှစ်လောက်ကအထိဂီတသင်ရိုးညွှန်းနှံအနုပညာသင်ရိုးညွှန်းနှံဆိုတာမရှိခဲ့တဲ့ကျောင်းသားကျောင်းသူတွေကိုကျမတို့က3ရက်အနေနဲ့စပြီးသင်ပေးရတော့လဲပဲကျမတို့မှာအခက်ခဲမရှိပါဘူးခလေးရဲ့ဒီလိုက်နိုင်မှုစူးစမ်းမှုပေါ်မှာတော့မူတည်တာပေါ့ဒါပေမဲ့ခုနကကျမပြောသလိုမျိုးတေးသေးချာချာသူတို့ကိုဒီအနုပညာဆိုတာဘာလဲလို့ယဉ်နှီးအောင်ယဉ်ပါခွင့်ရအောင်လှူထားခြင်းမျိုးမဟုတ်ဘဲနဲ့သူတို့ဆိုဆိုပြီးတော့တီးတီးပြီးတော့ဒီကျောင်းထဲမှာဒါအချင်းတစ်ချင်းပါတယ်သင်ပေးရမှာပဲဆိုတဲ့ပုံစံမျိုးနဲ့ဖြစ်သွားတယ်ဆိုလို့ရှိရင်တော့ဒီကလေးတွေရဲ့နောက်ဖြစ်လာမယ်ဒီအနုပညာနဲ့ပတ်သက်တဲ့အနာဂတ်ဟာအင်တန်မဲ့စိုးရိမ်စရာကောင်းပါတယ်အဓိကကျမပြောချင်တဲ့ချက်ကတော့ဆိုတတ်တီးတဲ့အတိုင်းဆိုစရာတီးစရာမဖြစ်ပါဘူးအနုပညာကယ်ရီကူလမ်ဆိုပြီးထည့်လိုက်ပေးမယ်လေဒီကယ်ရီကူလမ်ကိုဒီသင်ကြားပေးမယ်ဆရာဆရာမတွေဟာဒီသင်ရိုးညွှန်းနှံကိုသူတို့ဘယ်အတိုင်းတာထီနားလဲလဲသူတို့ဘယ်အတိုင်းတာထီလုံးနိုင်မှာလဲဒီသင်ရိုးညွှန်းနှံကနေပြီးတော့ကလေးတွေပေါ်တက်ရောက်မယ်အကျိုးတက်ရောက်မှုဟာဘယ်လောက်ထိအားကြီးလဲဒီကလေးတွေပေါ်တက်ရောက်သွားမယ်အကျိုးတက်ရောက်မှုဟာကျမတို့တိုင်းပြည်အတွက်နောက်နာကမှဘယ်လောက်ထိအရေးကြီးသလဲဆိုတဲ့အချက်တွေကိုတိတိကျကျနားလေသဘောပေါက်ပြီးမှားတာလျင်ကလေးတွေကိုသင်ကြားပေးတင်တယ်လို့ကျမကထင်ပါတယ်ဒါဟာကျမအတွက်တော့အင်မတန်ကိုအရေးကြီးတဲ့အရင်မဲ့ကျမစိုးရိမ်နေရတဲ့အချက်တစ်ခုဖြစ်ပါတယ်ဘယ်တိုင်းတာထီလို့ပြောလို့ရှိရင်ပြောရတာခက်တယ်နော်ဂီတလူတွေကိုအဖက်ဖက်ကနေပြီးတော့အကျိုးပြုနိုင်တယ်လို့ပဲဖြေရမယ်နဲ့တူတယ်ဂီတဆိုတဲ့အရာကတချို့လူတွေကထင်ကြတယ်သူတို့ကဂီတကိုဖန်ဆင်းလိုက်တယ်ပေါ့တခါတလေကြလို့ရှိရင်ကျမစဉ်းစားတယ်လူတွေကဂီတကိုဖန်ဆင်းတာလားဒါမှမဟုတ်လို့ရှိရင်ဂီတကလူတွေကိုပြန်ပြီးတော့ဖန်ဆင်းတာလားဂီတနဲ့လူတိုင်းလူတိုင်းဒီကဘာပေါ်မှာရှိသမျှလူတိုင်းဟာမကင်းကွာနေဘူးလို့ထင်တယ်ကျမတော့လေဂီတကနေပြီးတော့လူတွေကိုအမျိုးမျိုးပြောင်းလဲပေးနိုင်တယ်ဒါပေမဲ့ပြောင်းလဲတဲ့အခါတိုင်းမှာကောင်းတဲ့ဘက်ကိုပဲပြောင်းလဲသွားတယ်လို့ကျမကတော့ယုံတယ်နောက်တစ်ခုကကိုကတီထွင်ဖန်တီးတဲ့ကိစ္စဟာအနုပညာစစ်စစ်ဟုတ်ရဲ့လားကိုကတီထွင်ဖန်တီးလိုက်တာဟာအနုပညာမဟုတ်ဘဲနဲ့ကိုကိုလူတွေပိုသိစေခြင်းလို့ပို့ပြီးတော့သိရမလားလူသိများခြင်းလို့ပေါ်ပြလာဖြစ်ခြင်းလို့အဲ့လိုမျိုးဖောက်ထွက်တာမျိုးလားပေါ့